Hello အားလုံးပဲမင်္ဂလာပါရှင်။ Nojuju page ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ကျွန်မကတော့ Nojuju ဖြစ်ပါတယ်။မြန်မာပြည်ပဲခူးတိုင်းတောင်ငူမြို့မှာနေထိုင်ပါတယ်။လက်ရှိမွေးမြူရေးလုပ်ငန်းကိုလုပ်ကိုင်နေပြီးတော့ဖလန်ဘီအနေနဲ့ကိုပိုင်စီးပွားရေးဖြစ်တဲ့ Global Digital လုပ်ငန်းကိုလုပ်ကိုင်နေတဲ့စီးပွားရေးအုံနာတစ်ယောက်ဖြစ်ပါတယ်။မိတ်ဆွေတို့စိတ်ဝင်စားရဆိုရင်လက်တွဲကူညီပေးမယ့် mentor တစ်ယောက်လည်းဖြစ်ပါတယ်ရှင်။ဟုတ်ကဲ့ကျမဒီနေ့ဒီစီးပွားရေးအကြောင်းကိုအနေငယ်ပြောပြချင်ပါတယ်ကျမတို့ဒီခေတ်ကအခုခေတ်ကဆိုရင် online digital ခေတ်ဖြစ်တဲ့အတွက်ကြောင့်လူမှုတော်များများက online ပေါ်မှာစီးပွားရေးတွေလုပ်နေတာကိုကျမတို့မြင်တွေ့နေရတာဖြစ်တယ်ကျမတို့ရဲ့စီးပွားရေးကတခြား online စီးပွားရေးနဲ့မတူပါဘူးတခြား online မှာဆိုရင်ဈေးရောင်းဈေးဝယ်တွေလုပ်ရတယ်အပြင်တွေသွားရတယ်ပစ္စည်းတွေပို့ရတယ်ပစ္စည်းတွေလိုက်ပြီးစုဆောင်းရတယ်အမျိုးမျိုးပစ္စည်းတွေကို promote လုပ်ရတယ်ကြော်ညာပေးရတာရှိတယ်ဒါပေမဲ့ကျမတို့ရဲ့အလုပ်ကဈေးရောင်းဈေးဝယ်စရာမလိုဘူးနောက်ပြီးတော့အပြင်လည်းထွက်စရာမလိုဘူးနေရာလည်းမလိုဘူးမိမိရှိတဲ့နေရာမှာဖုန်းတစ်လုံးနဲ့လုပ်ကိုင်နိုင်တဲ့စီးပွားရေးဖြစ်တယ်ပစ္စည်းတွေတိုးလောင်စရာမလိုတဲ့အတွက်ပစ္စည်းတွေပုံမှန်တိုးမှပြတ်မှလည်းစိုးရိမ်စရာမလိုတဲ့အတွက်ဒီလုပ်ငန်းကအရန်ကိုကောင်းတဲ့စီးပွားရေးတစ်ခုဖြစ်တယ်။နောက်ပြီးရေရှည်လုပ်နိုင်တဲ့စီးပွားရေးတစ်ခုဖြစ်တယ်။ကိုပိုင်အရင်အနည်းငွေလိုအပ်ပါတယ်။ကိုပိုင်စီးပွားရေးဖြစ်တဲ့အတွက်ကြောင့်ကိုရင်းနိုင်တဲ့ပမာဏပေါ်မှာမူတည်ပြီးလုပ်ကိုင်လို့ရတဲ့စီးပွားရေးအမျိုးအစားဖြစ်တယ်။ဒါကြောင့်မိတ်ဆွေတို့ကစိတ်ဝင်စားရဆိုရင်ကျမရဲ့ website မှာ www.jujujo.com မှာနာမည်ရဲ့ email ရဲ့ကို register ဖြစ်ပြီးတော့မိနစ်90 webinar ကိုအခမဲ့ဝင်ရောက်ကြည့်ရှုနိုင်ပါတယ်။တကယ်လို့မိတ်ဆွေကအင်္ဂလိပ်လိုသိအားမတန်လို့မြန်မာလိုဘာသာပြန်ကိုလေ့လာကြည့်နေဆိုရင်ကျမကိုဆက်သွယ်ပေးပါကျမကမိတ်ဆွေတို့ရဲ့ email ထဲကိုမြန်မာဘာသာဖြည့်ပို့ပေးမှာဖြစ်ပါတယ်အဲကြောင့်မိတ်ဆွေတို့ပြည့်စုံနားထောင်ချင်နေဆိုရင်တော့မြန်မာဘာသာဖြည့်နားထောင်ပေးဖို့ကျမကလေ့လာဖို့ကျမကဖိတ်ခေါ်ပါတယ်ရှင်အားလုံးကိုကျေးဇူးတင်ပါတယ် Hello အားလုံးပဲမင်္ဂလာပါရှင် Nojuju page ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျမကတော့ Nojuju ဖြစ်ပါတယ်မြန်မာပြည်ပဲခူးတိုင်းတောင်ငူမြို့မှာနေထိုင်ပါတယ်လက်ရှိမွေးမြူရေးလုပ်ငန်းကိုလုပ်ကိုင်နေပြီးတော့ဖလန်ဘီအနေနဲ့ကိုပိုင်စီးပွားရေးဖြစ်တဲ့ Global Digital လုပ်ငန်းကိုလုပ်ကိုင်နေတဲ့စီးပွားရေးအုံနာတစ်ယောက်ဖြစ်ပါတယ်မိတ်ဆွေတို့စိတ်ဝင်စားရဆိုရင်လက်တွဲကူညီပေးမယ့် mentor တစ်ယောက်လည်းဖြစ်ပါတယ်ရှင်ဟုတ်ကဲ့ကျမဒီနေ့ဒီစီးပွားရေးအကြောင်းကိုအနေငယ်ပြောပြချင်ပါတယ်ကျမတို့ဒီခေတ်ကအခုခေတ်ကဆိုရင် online digital ခေတ်ဖြစ်တဲ့အတွက်ကြောင့်လူတော်များများက online ပေါ်မှာစီးပွားရေးတွေလုပ်နေတာကိုကျမတို့မြင်တွေ့နေရတာဖြစ်တယ်ကျမတို့ရဲ့စီးပွားရေးကတခြား online စီးပွားရေးနဲ့မတူပါဘူးတခြား online မှာဆိုရင်ဈေးရောင်းဈေးဝယ်တွေလုပ်ရတယ်အပြင်တွေသွားရတယ်ပစ္စည်းတွေပို့ရတယ်ပစ္စည်းတွေလိုက်ပြီးစုဆောင်းရတယ်အမျိုးမျိုးပစ္စည်းတွေကို promote လုပ်ရတယ်ကြော်ညာပေးရတာရှိတယ်ဒါပေမဲ့ကျမတို့ရဲ့အလုပ်ကဈေးရောင်းဈေးဝယ်စရာမလိုဘူးနောက်ပြီးတော့အပြင်လည်းထွက်စရာမလိုဘူးနေရာလည်းမလိုဘူးမိမိရှိတဲ့နေရာမှာဖုန်းတစ်လုံးနဲ့လုပ်ကိုင်နိုင်တဲ့စီးပွားရေးဖြစ်တယ်ပစ္စည်းတွေတိုးလောင်စရာမလိုတဲ့အတွက်ပစ္စည်းတွေပုံမှန်တိုးမှပြတ်မှလည်းစိုးရိမ်စရာမလိုတဲ့အတွက်ဒီလုပ်ငန်းကအရန်ကိုကောင်းတဲ့စီးပွားရေးတစ်ခုဖြစ်တယ်။နောက်ပြီးရေရှည်လုပ်နိုင်တဲ့စီးပွားရေးတစ်ခုဖြစ်တယ်။ကိုပိုင်အရင်အနည်းငွေလိုအပ်ပါတယ်။ကိုပိုင်စီးပွားရေးဖြစ်တဲ့အတွက်ကြောင့်ကိုရင်းနိုင်တဲ့ပမာဏပေါ်မှာမူတည်ပြီးလုပ်ကိုင်လို့ရတဲ့စီးပွားရေးအမျိုးအစားဖြစ်တယ်။ဒါကြောင့်မိတ်ဆွေတို့ကစိတ်ဝင်စားရဆိုရင်ကျမရဲ့ website မှာ www.jujujo.com မှာနာမည်ရဲ့ email ရဲ့ကို register ဖြစ်ပြီးတော့မိနစ်90 webinar ကိုအခမဲ့ဝင်ရောက်ကြည့်ရှုနိုင်ပါတယ်တကယ်လို့မိတ်ဆွေကအင်္ဂလိပ်လိုသိအားမတန်လို့မြန်မာလိုဘာသာပြန်ကိုလေ့လာချင်တယ်ဆိုရင်ကျမကိုဆက်သွယ်ပေးပါကျမကမိတ်ဆွေတို့ရဲ့ email ထဲကိုမြန်မာဘာသာဖြည့်ပို့ပြီးမှဖြစ်ပါတယ်အဲကြောင့်မိတ်ဆွေတို့ပြည့်စုံနားထောင်ချင်တယ်ဆိုရင်တော့မြန်မာဘာသာဖြည့်နားထောင်ပေးဖို့ကျမက
လေ့လာဖို့ကျွန်မကဖိတ်ခေါ်ပါတယ်ရှင်အားလုံးကိုကျေးဇူးတင်ပါတယ်